Timmy Wee. ဒီနေ့တော့ပြင်းပြင်းရှိရာနဲ့မနက်စောစောလေးနိုးနေရလဲဆိုတော့မနက်ဈေးလေးမြီအောင်ဈေးထဲသွားခဲ့ပါတယ်။ဈေးထဲမှာလလက်ဆက်ဆက်ဟင်းသီးဟင်းရွက်တွေမြင်လို့ရှိရင်မဝယ်ပဲမနေနိုင်တာကျွန်တော်ရဲ့အကျင့်ပါခင်ဗျာ။ချင်ပတ်တွေအများကြီးရောဟင်းသီးဟင်းရွက်တွေအများကြီးရောဝယ်ခဲ့တယ်ရဲ့။အိမ်ရောက်တော့မီးပြတ်နေရာနဲ့မီးသွေးမီးပိုအရင်မှွေးရတာပေါ့ဗျာ။ပြီးရင်စက်တုံအဖြူအနီးမြေုပ်သီးသိန်းလေးကိုအရင်ဆုံးအိုးကင်းတိုက်လှော်လိုက်ပါမယ်။ဒီနေ့ကတော့ငရဲ့မီးခင်နဲ့ငပိရေကောင်းကောင်းလေးတစ်ခွက်ဖြော်မယ်ပြို့။หล่อท้าได้จตุงผิวอณีเนี่ยมีอูดีซิ้งนี้ကိုထောင်းလိုက်ပါမယ်မညတ်တညံလေးเนาะပြီးွားရင်တော့ဝယ်လာတဲ့ငရဲတကောင်ကိုမိကင်ပေးလိုက်ပါမယ်ဟိုဘက်ဒီဘက်အကြက်နေစီရတိတိချာချာလေးกินပေးလိုက်ပြီးတော့ငရဲအသာကျက်သွားပြီဆိုလို့ရှိရင်လည်းငရဲကိုနှွှင်ထားပေးလိုက်ပါမယ်ငပိရေဖြိုထဲမှာငရဲမိကင်ထည့်ပြီးတော့ငပိရေဖြိုရတာကမှုမွေးလေးနဲ့စားလို့အရန်ကောင်းနေဗျာငရဲတွေအသာနှွှင်ပြီးွားပြီဆိုရင်တော့ရေချိုငပိကိုအိုးထဲထည့်ရေထည့်ပြီးတော့စနစ်မုတ်နည်းနည်းလေးနဲ့တည်ထားလိုက်ပါမယ်ငပိရေဆူလာပြီဆိုလို့ရှိရင်ကျွန်တော်တို့ငပိရေကောင်းကောင်းလေးတစ်ခွက်စဖြောပါမယ်။ဗကန်ထဲကိုငပိရိုးတွေစစ်ပြီးတော့ငပိရေထည့်လိုက်ပါမယ်။ပြီးရင်မိဖုတ်ထားတဲ့ငရံလေးထည့်လိုက်ပါမယ်။ပြီးရင်ထောင်းထားတဲ့ကျွတ်တုံအဖြူအနီးမြေုပ်သီးစင်းလေးကိုထည့်လိုက်ပါမယ်။မြေုပ်သီးအကြက်မုတ်တစ်စုံ၊နှစ်စုံမရသေးလို့နောက်တစ်စုံထပ်ထည့်လိုက်ပါလေ။သုံးစုံပါခင်ဗျာ။ဒီနေ့ကတော့ငရံမိဖုတ်ငပိရေမှုမွေးကောင်းကောင်းလေးတစ်ခွက်နဲ့ဟင်းသီးဟင်းရွက်တို့စရာအစုံ၊ချင်ပတ်အစုံနဲ့ထီထီမိမိကွီကွီစားလိုက်မယ်ပြို့။တရတရဟင်းနေချက်စားရတာပြင်းလာပြီဆိုတော့ဒီနေ့လက်လက်ဆက်ဆက်ဟင်းသီးဟင်းရွက်တွေကိုတိတိကျကျလေးပြုတ်ချင်ပတ်တို့စရာအစုံနဲ့ဒီနေ့တော့အပီးဆွဲလိုက်တော့မယ်ဗျို့တမဲစားပြီးအချိုတဲဖို့ဈေးတွေကအရှိမရောက်နေတယ်ကဲဒီနေ့ကတော့ကျွန်တော်ကိုယ်တိုင်စပယ်ရှယ်ဖြော်ထားတယ်ဒီမှာငပိရေကိုဒီမှာငါးမိဖုတ်တွေနဲ့တခြားလေးဖြော်ထားပြောပြောင်းနေတော့တေးချာတက်တုံနေတက်တုံဖြူမြို့သီးစိမ့်နေအကုန်လုံးကျွန်တော်ဟိုအိုးကင်းတိုက်ပြီးတော့ဒါဖြော်ထားပါဘောနော်ဒီနေ့ဘာဟင်းမှမပါဘူးတို့စရာတွေတပုံကြီးနဲ့စားမှာဒီထဲမှာဆိုလို့ရှိရင်အပြုတ်တွေလည်းပါစူပုတ်ဘူးတီတပိနေတီဒါရုံးမတွေတီဒါကကျင်းငါတီဖဲဆောင်ရတီကရက်ချင်းဒါမုံညင်းလေးတွေပြီးတော့ဒါပြီးတော့ဒါကဒီမှာကျွန်တော်ကြိုက်ပဲသီးချင်းပြီးတော့ဒီဘက်နောက်ထပ်တပန်းကတော့ဒီမှာပူစီနံဆလက်ရွက်ပြီးတော့သခွားသီးဒီမှာခရမ်းသီးပောက်ပန်းဖြူကစုံရွက်ခရမ်းကစော့တရကင်းခရမ်းကျွတ်သီးမြင့်ခွာရွက်စားပါတော့မယ်စားကြပါဦးခင်ဗျာဒီနေ့ကထီထီမိမိကွီကွီငါပြီးရေကိုရှယ်ဖြော်ထားငါပြီးရေနဲ့ရင်နေလိုက်မယ်ငါပြီးရေကကျွန်တော်လက်ရာဆိုတော့စဉ်းစားကြည့်လိုက်တော့အောင်ပေးနေကွယ်မှာအပြီးရကောင်းလိုက်တော့စူပိုးရဒီနေ့ကတော့ထမင်းထပ်ယူပြင်မှာတင်မယ်တို့ရတမျိုးတစ်လုံးနဲ့စားရင်တော့မဆုံးသေးဘူးဖြစ်နေကျွန်တော်တို့ဟင်းရငပိရေပဲငပိရေတော့မှငရုတ်သီးနည်းနည်းနည်းဝါတာမသိဘူးအာပူတိပြုတ်ပဲကျန်ငါးသေးသေးလေး
然后这么加个热气啊，你看他们那边不如跟我们那边的。嗯，好呀。就得要出不了了。我还把关注了。这些店很少了，没那个路线。这种个比例呢，都得要送送人家啥？弄啊，谁敢听没过？嗯。没啥用买表。จะน้องใส่ใจเผาทายกับปีเลยเนี่ยเนี่ยไปลองยาวเขาจะกันสักห้าหมื่นดอลล่าเช็คกันงบี้กำลังจะควักลิ้นเผาไปอยู่ตู้เสียเมียๆเลยสาวเช่ากันเลยอ่ะครับกูเพียวกูกำกับบีเชียร์ไหมเกย์ซาลูเลยปีบ่าวไปขมิ้นอ่ะทำไมเนี่ยน่าจะลงล่างเหมือนมีรอยได้ไปเดียวไว้ทีนี้เหี้ยวแล้วสัสสัตว์เดียวตู้เสียในในซาบิงปี้กางๆเลยสอนลงว่าที่มีคุยไปแล้วนี่ให้แช่มาเปลี่ยนในโซโลชีจนน้องหลุมยงงามีผู้ดีในปี้กางๆเลยทุกคนตาเพียวตู้เสียสนุกในในซาอะไรแต่ว่าอะไรแต่